အားလုံးပဲမင်္ဂလာပါရှင်။ Voice of Burma Channel ရာနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ပြောပြပေးမယ့်သတင်းအကြောင်းအရာလေးတွေကတော့နိုင်ငံရေးသမားများနိုင်ငံရေးချက်မှုလိုအပ်နေသည့်ကြောင်းဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ပြောကြားတဲ့အကြောင်းလေးတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာနိုင်ငံရေးသမားများအနေနဲ့နိုင်ငံရေးချက်မှုလိုအပ်နေသည့်ကြောင်းနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောကြားလိုက်ပါတယ်။ဇူလိုင်လ4ရက်ကပသိမ်တပ်နယ်မှာရှိတဲ့အရာရှိအရာခံအကြက်စစ်သည်များနဲ့တွေ့ဆုံစဉ်ဗိုလ်ချုပ်မူကြီးကပြောကြားခဲ့ခြင်းဖြစ်ပါတယ်။မိမိတို့နိုင်ငံရှိနိုင်ငံရေးဆောင်ရွက်သူများအနေနဲ့နိုင်ငံရေးကျက်မှုနဲ့သဟဇာတာဖြစ်မှုများရှိရန်လိုအပ်နေသေးတယ်ကိုတွေ့ရမှာဖြစ်ပါတယ်လို့ဗိုလ်ချုပ်မူကြီးမြန်အောင်လိုင်းကပြောကြားပါတယ်။ဒါအပြင်ပြည်သူများကိုကြည့်မိဆိုပါကလည်းနိုင်ငံရေးနဲ့ပတ်သက်ပြီးသိရှိနားလည်သူများရှိတဲ့ကဲ့သို့သိရှိနားလည်မှုအားနည်းသူများလည်းရှိကြောင်း၎င်းကပြောပါတယ်။ရှင်ကဲ့သို့နိုင်ငံရေးအသည့်အားနည်းရခြင်းမှာနိုင်ငံသူနိုင်ငံသားများ၏ပညာရေးရှိအနေနဲ့ဆက်ဆက်နေပြီးနိုင်ငံရေးအသည့်မြင်နယ်ပါပါကသွေးထုတ်မှုများကိုခံရမည်ဖြစ်ကြောင်းလည်းပြောကြားခဲ့ပါတယ်။မြန်မာနိုင်ငံပညာရေးစနစ်ဟာခေတ်ဆက်ဆက်တွင်နေကြခဲ့ပြီးအတန်းပညာပြီးမြောက်သူအရေးအတွက်လည်းနေပါခဲ့ကြောင်းထို့ကဲ့သို့ပညာရေးအားနည်းသဖြင့်အသည့်ပညာဘက်မှလည်းအားနည်းလာရကြောင်းတမရောသားများကိုပြောကြားရာတွင်ထည့်သွင်းပြောကြားသွားပါတယ်။ဝေချုံမူကြီးမြောင်လည်းဟာ1988ခုနှစ်အာဏာသိမ်းဖြစ်စဉ်နဲ့ယနေ့မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့နိုင်ငံရေးအကျယ်ရိုက်မှုဖြစ်စဉ်များကိုနှိုင်းယှဉ်ပြောကြားခဲ့ပြီးပြည်သူများအနေနဲ့တမရောရဲ့နိုင်ငံတာဝန်ထမ်းဆောင်မှုအပေါ်နိုင်ငံရေးအရာနာကြီးမှုများယခုချိန်ထိရှိနေသေးကြောင်းလဲထည့်သွင်းပြောကြားခဲ့ပါတယ်။စစ်ကောင်စီဟာကြောက်စရာကောင်းလုံးနဲ့ထောင်ချောက်ကြီးတစ်ခုစတင်ပြင်ဆင်နေပါပြီ။စစ်ကောင်စီကဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံဆွေးနွေးမဖြစ်နိုင်ဘူးလို့မပြောနိုင်လို့အတန်ထွက်လာပါတယ်။ဒီလိုနိုင်ငံသားရေးဝန်ကြီးကလည်းတွေးဆုံညှိနှိုင်းရေးလုပ်ဖို့ဂိုင်းလိုင်းပေးလာပါတယ်။စစ်ကောင်စီဟာသူတို့ဘက်ကအထင်အားနေတဲ့စစ်ပန်းနေတယ်လို့ယူဆလို့သာဒီလေတန်ထွက်လာတာပဲဖြစ်ပါတယ်။စစ်ကောင်စီဟာသူတို့ဘက်ကအသာစီးရနေတယ်လို့ယူဆရင်ဒီလေတန်းထွက်မှာမဟုတ်ပါဘူး။ညီနိုင်အကြောင်းပြချက်နဲ့အချိန်ဆွဲနိုင်ငံရေးမျက်ထုတ်ပြီးစနေတကြအပြည့်စစ်ပြင်ဆင်ဖို့ဖြစ်နိုင်တယ်လို့ဒီပိုင်းထဲမှာညီနိုင်ဆိုတဲ့စကားတစ်ခွန်းကြောင့်စစ်ကောင်စီဆန့်ကျင်အင်အားစုအရရက်ကိုပြိုကွဲသွားစေဖို့လဲရည်ရွယ်ပါလိမ့်မယ်။သူတို့ဘက်ကအသာစီးပြန်ရပြီလို့ယူဆတာနဲ့သူတို့ပြောတဲ့ညီနိုင်ကိုသူတို့ကိုယ်တိုင်ပြန်ဖြတ်ပြစ်မှာပါပဲ။ကျောင်းဆရာအကောင်ဆုံးကညီနိုင်ဆိုတဲ့စကားတုံးဟာစစ်အုပ်စုဆန့်ကျင်အင်အားစုအရရက်ကိုပြိုကွဲသွားစေနိုင်ပါပဲ။ဘယ်လိုအရှိနေမှာမှစစ်အုပ်စုကိုယုံလို့မရပါဘူး။စစ်အုပ်စုလုပ်ခဲ့တဲ့ဘယ်တွေးစုံညီနိုင်ရေးကများလူမျိုးစုံလူမှုအပေါ်ကောင်းကျိုးဖြစ်ထွန်းစေခဲ့ဘူးပါသလဲ။မြန်မာနိုင်ငံရဲ့ပြောင်းလဲတွေဟာစစ်အုပ်စုရဲ့စာနာထောက်ထားတင်ညာမှုတွေ၊စစ်အုပ်စုရဲ့ကြိုတင်ခွင့်စင်မှုအလျှော်ပေးညီနိုင်မှုတွေကြောင့်ဖြစ်လာခဲ့တာမဟုတ်ပါဘူး။စစ်အုပ်စုကိုခင်းဆက်ဆက်နှီးပေါင်းစုံနဲ့ဆန့်ကျင်ဖိအားပေးကြတော်လန်ချတဲ့အင်အားတွေကြောင့်သာအပြောင်းအလဲတွေဖြစ်ခဲ့ရတာပါ။ပေရှိနေမှာမှစစ်တပ်ရဲ့ညှိနှိုင်းရေးကိုယုံလို့မရပါဘူးစစ်တပ်ရဲ့ညှိနှိုင်းရေးကြောင့်ပြည်သူကောင်းစားခဲ့တာဘယ်တော့မှမရှိခဲ့ပါဘူးစစ်တပ်ရဲ့ညှိနှိုင်းရေးဟာတော်လှန်ရေးကိုတတ်ဖို့ဖြစ်ပါတယ်ဒီကနေ့သတင်းတင်ဆက်မှုကိုဒီမှာပဲရန်နာလိုက်ပါတယ်ရှင်နောက်ထပ်လည်းကျမတို့ channel ကသတင်းအကြောင်းအရာလေးတွေတင်ဆက်ပေးအောင်ပါမို့စောင့်မျှော်အားပေးကြည့်ရှုကြပါအောင်ရှင်ကြည့်ရှုအားပေးကြတဲ့ပရိသတ်တယောက်ရှင်စီကိုလည်းကျေးဇူးအထူးတင်ရှိပါတယ်ရှင်